ကျစ်လက်ခနေရတော့မဟုတ်ဘူးကို့အတွက်အချိန်မရှိတော့ဘူးပေါ့နော်ကို့သမီးလေးသားလေးတွေဒါဟိုတကယ်ကိုလေဟိုမင်းသားမင်းသမီးရှုံးတော့အောင်အပြင်ထွက်ရင်ပြင်ပေးပေးမယ်ကိုကကြတော့အာကလေးကောက်ချီလို့ရရင်အဆင်ပြေမမတိဆာဆိုတဲ့ဒီလိုပဲအဲ့တော့အမေလေးအားလုံးကလည်းဒီလိုပဲဖြစ်မှာကလေးကောက်ချီရင်အဆင်ပြေမဲ့လုံခြုံမဲ့ကလေးအထွတ်အဆင်ပြေမဲ့အရာပဲကိုဝေးရတော့တယ်ညနေဆိုတာထိုင်ပြင်မို့ဝေးစွာမတိဆာနှစ်ယောက်ရှိတော့လေအများအမ်းညနေပြောင်းနေဒါပဲမမထရစာအခုကြတော့လလပပလေးမြင်နေဆိုတာကိုယ့်ရဲ့အလုပ်သဘောတော်ကွာကိုကအနုပညာရှင်ဦးနော်အိမ်မှာကလေးထိန်နေရလို့ကျမကဖဲချိုးလာဖြစ်တာမိခင်မလိမ့်လာပါဘူးဆိုဘယ်ရမလဲနော်အဲအဲ့လိုပေါ့ကိုယ့်ရဲ့အလုပ်သဘောတော်ကွာအရာဟို manage လုပ်ပါပေါ့ဒါပေမဲ့တခုဦးပေါ့နော်မြန်မာအမျိုးသမီးတော်များများဟိုမမထရစာဟိုဘာလဲအားပေးချင်တာပေါ့နော်မဟုတ်တော့ကလေးငယ်တုန်းကတော့အရန်ဖေမန်းနဲ့ညီမရဲဒါပေမဲ့အဲ့ဒီမွေးပြီးခါစားနဲ့သမီးလေးတွေတားလေးတွေငယ်ငယ်အချိန်မှာကုတ်ကုတ်ကူပေါ့လေဂယူဆိုင်မှာဖြစ်ပါကိုကိုဂယူမဆိုင်လိုက်ဘူးဆိုတာနဲ့ဟိုခန္ဓာကိုယ်အရာလည်းပြည့်ရင်းသွားမယ်ဟိုစိတ်ပိုင်းဆိုင်ရာအရာလည်းအများကြီးဟိုဖြစ်သွားမယ်အဲ့တော့နည်းနည်းလေးအဲ့ဒီကလေး9နှစ်လောက်ရှိပေါ့နော်အဲ့လောက်အထိကိုစေစားလောက်ပို့အပင်ပန်းခံပြီးတော့ fight လုပ်ပြီးအဲ့အချိန်လေးကြုံလွန်သွားပြီဆိုရင်အာကိုလုံနိုင်ခဲ့ပါလားဆိုတော့ပြန်ကြည့်ပြီးတော့လေ PD ဖြစ်ရတယ်ကြည့်ပြီးပြည့်စုံတဲ့ခြေနှံမှုမျိုးလည်းရတယ်လို့အားကြောင့်လို့အမေတွေအားလုံးไฟติ้งมาလို့အာအိမ်မှာတော့ဒီလိုပဲပေါ့နော်ရောက်ရက်ခတ်နေပြီပဲအပြင်သွားတဲ့အခါမှာကိုကိုကိုယုံကြည်မှုရှိနေအောင်တလားပပနေမယ်အာအဲ့တော့အမေတွေကိုတော့အာအပြစ်တော်တင်းလို့မရဘူးအမေတွေခင်ဗျာမတူမတူသောအရာတွေအားလုံးကိုစူးစမ်းပြီးတော့ဖြည့်ရှင်းနေရတဲ့အတွက်ပေါ့နော်အဲ့လိုဖြစ်သွားတာပါမိခင်စိတ်ဆိုတာကြီးကဝင်လာတော့လေအာအရာပြောင်းလဲတယ်စိတ်တွေလည်းပြောင်းလဲတယ်ခန္ဓာကိုယ်အချိုးအစားတွေလည်းအကုန်ပြောင်းလဲတယ်အဲ့လိုပေါ့နော် physically or mentally or နှစ်မျိုးစလုံးပြောင်းလဲတာပေါ့နော်ဘာလို့ဆိုလဲအဲ့ဒါကြီးအများကြီးတော့ကြုံရတာပေါ့နော်စိတ်ပိုင်းဆိုင်ရာအရာကြတော့တချို့ဟာလေးတွေကိုကိုမမြင်တဲ့အရာလေးတွေကိုဘေးပတ်ဝန်းကျင်ရာတတိပေးတဲ့အခါမျိုးလေးတွေမှာဆိုရင်ကိုစိတ်လျှော့ရတဲ့အပိုင်းလေးတွေရှိတယ်မိခင်စိတ်ဆိုဝင်လာတော့အနည်းနဲ့အများတော့မိခင်အဲ့အပူတွေတော့ရှိလာတာပေါ့လေနော်ဘာလို့ဆိုလဲအဲ့ဒါကြီးတော့ရှိတာပေါ့ကိုပိုင်းဆိုင်ရာကတော့ကိုကကလေးကိုကိုလက်ထဲမှာဟိုဆရာမမထားဘူးကလေးထိန်းနဲ့မထားဘူးကိုပဲစောင့်ရှောက်ခြင်းနဲ့ပြုစုခြင်းနဲ့ကိုကအလုပ်ကလည်းအပြင်မှာလုပ်ခြင်းနဲ့เนาะအဲ့လိုစိတ်တွေရှိလာပြီဆိုတော့ကိုကျမ်းမာမှဖြစ်မယ်ဆိုတာခေါင်းထဲမှာရှိလာတယ်အဲ့တော့မဟုတ်ဆိုအခုတော့ကိုကိုကို physically အရာလဲဒီခန္ဓာကိုယ်ချိုးစစ်ကောကျမ်းမာရေးအတွက်ကောမဟုတ်ဆိုကစားတယ်ပေါ့เนาะအာမတနာလိုင်းတို့ရဲ့အထီး workshop က trainer ကိုခေါ်ပြီးတော့ကစားတယ်အဲ့တော့မတနာလိုင်းစီစဉ်ပေးတာပေါ့အမကလည်းကျေးဇူးအများအမ်းတင်နေရတယ်ကိုဘကိုဆိုလို့ရှိရင်ဟိုဘရောမအလုပ်ဖြစ်မှာမဟုတ်ဘူးလေ